မိဘမဲ့ကလေးငယ်ဆောက်ရှောက်သူခိုင်နေဝင်နဲ့မွေးသားခံရမယ်အမွှားလေးနှစ်ဦးရဲ့ရင်းနှီးစရာဖြစ်ရက်ပရဟိတမင်းသမီးလိုခေါ်တင်ရင်းခံရတယ်မင်းသမီးခိုင်နေဝင်ကတော့မိဘမဲ့နဲ့ဆုံးပြချင်းခံခဲ့ရတဲ့ကလေးသူငယ်တွေကိုဂေဟာတစ်ခုဖွင့်လေကဖြူးစုပြိုးထောင်ပေးရင်လက်ရှိအချိန်မှာသူမရဲ့ဘဝကိုအေးချမ်းစွာဖျက်ဆီးနေတာပါဒါသမီးရင်းမဟုတ်ပေမဲ့ဆုံးပြခံကလေးငယ်တွေကိုမိခင်ရင်းတယောက်လိုချစ်ပေးပြုစုပေးနေတဲ့ခိုင်နှင်းဝေရဲ့ချီးကျူးစရာလောက်ရတွေကိုလည်းပြည်သက်တွေသိရှိပြီးဖြစ်မှာပါဆွန့်ပြစ်ခံရတဲ့ကလေးငယ်တွေကိုရုပ်လက်မြတ်မြွေမကြာခဏကူညီကယ်တင်ဆောက်ရှောက်ပေးလေရှိသလိုမိဘနှစ်ပါးတတ်ရှိထင်ရှားရှိနေနောက်မှာထိုမိဘတွေကကလေးငယ်ကိုကျွေးမွေးဖို့အခက်ခဲရှိနေနောက်သူမကကူညီကယ်တင်ပေးလေရှိရပါယခုတစ်ခါမှဆိုရင်လည်းပဲခူးတိုင်းဒေသကြီးပဲနယ်ကိုမြို့နယ်တပင်ရွှေကြီးမြောက်ချမ်းရက်ကွက်နေဦးဆန်းဝင်းနဲ့ဒေါ်စနေပါတို့ရဲ့ငါးနှစ်သားအွယ်အမွာကလေးငယ်နှစ်ဦးကိုတွားရောက်ခေါ်ယူပေးခဲ့ရတဲ့ရုတ်တံဖိုင်ဟာလေလူမှုကွန်ရက်ပေါ်မှာလွန်ခဲ့တဲ့ရက်ပိုင်းကပြန့်နှံ့လာခဲ့တာပါဖြစ်စဉ်ကတော့ဖခင်ဖြစ်သူကမင်းသမီးခိုင်နှင်းဝေကိုအကူအညီတောင်းခဲ့တာအစလို့ခိုင်နှင်းဝေကတွားရောက်စုံစမ်းကူညီပေးခဲ့ရလို့ဆိုလာပါတယ်မိခင်ဖြစ်သူကတော့ HIV ရောဂါတွေတဦးဖြစ်ပြီးတော့အသက်28နှစ်သားရှိသေးကဖခင်ဖြစ်သူကတော့အသက်52နှစ်ရှိနေပြီဖြစ်တဲ့တာမန်ကြရအလုပ်ကိုလုပ်ကင်နေရသူတဦးသာဖြစ်ပါတယ်ဒါပြင်ယခုအမွာကလေးနှစ်ဦးရဲ့အထက်မှာတော့6နှစ်အရွယ်ကလေးငယ်တဦးလည်းရှိနေပါသေးတယ်။ထို့ကြောင့်ခိုင်နှင်းဝေကတော့ပုံမှန်ဆိုရင်ယခုလိုခြေနေမျိုးနဲ့ကလေးငယ်တွေကိုခေါ်ယူမွေးစားဖို့မဖြစ်နိုင်ပေမဲ့အမွာလေးတွေဖြစ်တာကြောင့်သာမကမိခင်ဖခင်တွေရဲ့အခြေအနေတွေကြောင့်ယခုလိုလာရောက်ခေါ်ယူပေးခဲ့ရလို့ပြောခဲ့ပါတယ်။ကလေးငယ်နှစ်ဦးရဲ့ယခုလက်ရှိအခြေအနေကြောင့်ဂေဟာမှာဆိုရင်လည်းတရားဆောင်ရှောက်မယ့်အနေအထားရှိသလိုသူမအတွက်တာမန်မွေးစားမှုတစ်ခုမဟုတ်ဘူးလို့ဆိုထားပါတယ်။ယခုခါမှာတော့ခိုင်နှင်းဝေကထိုအမွာလေးနှစ်ဦးကိုတရားဝင်စာရုပ်စာတဲ့နဲ့မီဒီယာတွေရှိမှခေါ်ယူမွေးစားလိုက်ပြီပဲဖြစ်ပါတယ်။ဖခင်ဖြစ်သူကတော့ကလေးနှစ်ဦးကောင်းစားဖို့အတွက်ပေးအပ်လိုက်ရတာဖြစ်ပြီးတော့ထိုဖြစ်စဉ်မှာတော့ထိုအမွာလေးနှစ်ဦးရဲ့အမဖြစ်သူ6နှစ်အရွယ်ကလေးငယ်လေးဟာလည်းမောင်နှမတန်ရုံစင်ကြောင့်ရှိုက်ကြီးတငင်ငိုကြွေးခဲ့ကကလေးငယ်တွေကြီးပြင်းလာတဲ့အခါမှာပြန်လည်ပို့ပေးဖို့မျက်ရည်များနဲ့ပြောကြားခဲ့ရပါ။ဟုတ်ကဲ့ပါအကြောင်းအရာလေးကတော့ဒီမှာနေမယ်ဆုံးသက်ပြရစီဗျ။ယခုလိုဗီဒီယိုလေးကြည့်ရှုခြင်းတော့ကျွန်တော်တို့ရဲ့ Facebook Page နဲ့ YouTube Channel လေးကို Follow လုပ်ခဲ့ပေးဖို့မမေ့ပါနဲ့ဗျ။ကြည့်ပေးကြတဲ့ပရိသတ်များအားလုံးရဲ့တာယာဝယ်နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါသေးဗျ။